ยะลาลูกนักนักเมเรมังบูเวนยะมันบัวลูนักขันสุลายินอ้าวมาคุณนิมนต์หนูตะชินนี่ตินี่เนี่ยเตเลสิงจ่ะเนี่ยฮะดาเปียคุณนอละคุณนิมนต์หนูตะชินหน้าถองเลยฮะเปียฮะเอสเปดาจอยเลยยามนี่ตะโกทีนี้ก็จุดุปวยเปียวโอเคจนเราดีเนี่ยเปียทําไมเอสเปดาจอยเนี่ยจนเนี่ย ตะชิ้นนี่ตะบ่งหน้าถองเลยเนี่ยพี่กระเดลาก็ผิดเกเรหมู่เบี้ยจองเลยโหสกาสมีบ้วนနေจ๋าล่ะบ่เว้ยဟုတ်တယ်กวนเนี่ยพี่กระเดลาเราผิดเกเรหมู่หม่ําหมี่ดีล่ะอืมจ้ะโอเคเอ้ไอ้หมู่มาร้องอ่ะดิเตซ้องสุยไอ้ล้องบี้มาพ่นเนี่ยตาผิดนี่แหละตะปยาเนี่ยตะชิ้นดีทะชิ้นแม่ดีล่ะอ๋อหุบพี่หุบพี่หุบพี่หุบเดกวนเนี่ยเอ้เค้าเนี่ยตะดิท้ามีล่ะเราไม่รู้ ကျွန်တော်တို့ပလိတ်အဖွဲ့တစ်ခုလုံးကနေပြီးတော့မင်းကြီးအထိကျွန်တော်တို့အားလုံးကိုပရက်ရှာပေးထားတဲ့ကိစ္စကဒီကိစ္စပဲအဲ့တော့ခင်ဗျားကောင်းကြီးလေးနဲ့တွေးပြီးတော့ဒီမှုကိုကောင်းတဲ့မှာထည့်ထားစီဆောရီကိုနေမောင်ကြီးကျွန်တော်အိမ်ပြန်มาပဲတီမှုအကြောင်းကောင်းတဲ့တရားထည့်ပြီးတော့မြန်မာဘွားစဉ်းစားလိုက်မှာဗျာအဲ့ဘီကတော့နောက်နေပြန်မှာပြုံးတယ်လို့ပဲကျင်နာတရားစာဘွားဖူလာခြင်း အင်းအဒီပုံသာတိုင်းဆိုလို့ရှိရင်ဒီရှိမှတွေ့နေရတယ်လို့အမ်ဟုတ်ပြီဖြစ်သေးဘူးငါအင်စပါတာဂျော်ကြီးကိုဖုန်းဆက်ကြည့်မှာဟုတ်ပြီငါတို့ဖုန်းဆက်ကြည့်ရ เออฮัลโหลโอเคကျွန်တော်နင်းမောင်ပါအော်ဟုတ်ကဲ့ဟုတ်ကဲ့ကိုနင်းမောင်ကျွန်တော်အင်စပက်တာကျော်ကြီးပါရေးတိတုတ်ပြန်လဲဘာကိစ္စများရှိလို့လဲဗျအရှိတယ်တိတ်ရှိတာဗောကျွန်တော်ခင်ဗျားကိုရေးမကြည့်မဲ့ဖယ်ဆက်မလဲဒီမဲ့ကျုပ်ခင်ဗျားကိုပြောအောင်မယ်ကျုပ်တို့စုံစမ်းနေတဲ့အမှုကိစ္စကိုကျုပ်အခုစုတ်တခုရပြီအင်းဒီကိစ္စခင်ဗျားလာမဖြစ်မယ်တဲ့အော်ဟုတ်ပြီဟုတ်ပြီကိုနင်
这别吧，别等了。这别给啥子也没劲。姑娘们飘来的不给啥，搞那么别样。姑娘们，看呀，我变身对不对？这个拉变身了。Hey, Abby. Ha? Espera. ¿Va a quitar la chilo, Leva? Oh, mira, va a quitar la chilo, Leva. Que mira, ahí va a estar bien, ¿no? Ma, yo tu con el maunía. Mu, tu, so tu cuya, vi, Leva. Ya, ya, ya. Ho, ho, lo, Leva. Ah, ho, de. Que, la vea, toa. Como le con el maunía, ¿no? Oh, oh.Espera, ¿qué me acabo de hacer? Ah, ¿qué me acabo de hacer? No, ¿qué me acabo de hacer? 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 ¿Qué me acabo de hacer?请看他那一脚都那有文件的片片，把里面片片来。好，艾米，艾米，好，嘛照顾片片咪。呀，完了咩？看咩？咖咖咩？咖咩？一时忙什么？就看看片他来咩？啊，看咩？多一点，交通不便，你要那么大包好咩？看咩？记得照片片咩？哟，艾米闹得起。牛，中计了了！哟，嘿，伊斯巴达，看你阿别打皮皮皮，看你阿别担心你阿妹，就是要你嘞，你要就看皮皮妹。嗯，哟，哈，小狗咪，狗你毛又来了，好小狗，哈，艾米，阿多年了，变皮嘞。姑娘们，不理他。
ha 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 อิสปาดาขะมะลุดได้เนี่ยมากาวเช่ไล่ดอยาบีกอนเด้ขะมะชื่นเนเนตอกละกอนเนี่ยย่อๆเปียๆๆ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 ๆ
ကျုပ်မနောက်ပါလားဗျာ။ဘာလို့နောက်ကမှာလဲ။ခုနကခင်ဗျားတို့ကောင်းမောင်းနေရင်လည်းပြစ်ထားခတ်ထားတော့နည်းနည်းဆေးလိမ်မှာတောက်ချင်ပါလို့။ရောပါတောက်လိုက်ပါဆေးလိမ်။ဟင်းယူလိုက်။ရပါလားဗျာ။ခင်ဗျကြည့်ရလားတိတ်မတီမငြိမ်ဖြစ်နေတယ်။ဟောင်းနေအဆင်ပြေလားဗျ။မဟုတ်မဟုတ်ဘူး။ကိုလိုမောင်မီးချစ်ချင်နေလို့ကျွန်တော်စောင့်နေတာဗျ။ကဲရောဒါဆိုကျွန်တော်မီးချစ်ချစ်ဖြစ်။ဟုတ်ကဲ။ကိုလိုမောင်အိုင်ဘီယူရဲ့စလီးတွေစွတ်တိုင်းကျုပ်ကလည်းတိုက်ပါဦးဗျ။ကျုပ်ကကားရည်လည်းမောင်းထား။တနက်တည်းလည်းပြစ်ထားရတာနော်။ Sorry Inspector ။ကဲရောဟင်ကောင်းတယ်ကျွန်တော်တို့ဒီကောင်းလေးနဲ့တော့ပြောကြအောင်။ Oh sorry. Sorry. ကျွန်တော် secret လို့ပြောပြီးပြောမှာလို့ Respect my shit အကြမ်းမဆင်းဘူး။ကိုနေမှာ true ဆက်လုပ်လို့ညာ Expert ကကျုပ်ကိုပြောတယ်ဗျာ။ကိုနေမှာဆိုးတခုရတာကြားလို့ကျုပ်လိုက်လာတာဗျာ။ပေါင်းသေးရတော့ဗျာနောက်ပြီအင်စပတာတော့မလုပ်ပါနဲ့ဗျာအင်စပတာပါဗျာကိုလူခင်ဗျအယောင်ယောင်မှားမှားတွေဖြစ်နေတယ်တကုတ်ကများမှားလာလားဒါမှမဟုတ်လမ်းမှာတနက်တွေပြစ်ထားရလို့များစိတ်ချောက်ချားနေလားဟာဘာလို့ချောက်ချားမှာလဲဗျာဒါကျွန်တော်တို့ဖြစ်နေကြကိစ္စပဲလေဟုတ်တယ်နော်အင်စပတာနော်ခင်ဗျလည်းလာလိမ့်နေပြန်ပြီဒါတော့ခင်ဗျာပူတိမအောင်ဗျာဒီမှာကိုအောင်သိကိုနေမအောင်ဆိုတဲ့လူကလူတွေမမြင်ကြရမှာလှုပ်ထားတဲ့ဒူးစိုက်မှုတွေအောင်ဖော်ထုတ်နေတယ်လူဗျာဘာလဲခင်ဗျာကျုပ်ကိုသူ့ရှေ့မှာလိန်ထားတဲ့ကိစ္စကြီးတေပေါ်လာညှိနေလားဗျာကိုအောင်သိကိုအောင်သိဟာအင်စပတာလေရှေ့လင်ကားမှာထောင်လုံးလုံးကြလို့ဖြစ်နေကျုပ်လည်းဖြစ်နေတာပဲလေဟုတ်ပါပြီဟုတ်ပြီကဲပါထားဒီမှာကောင်းတယ်ကျုပ်ခင်ဗျားကိုပွင့်ပွင့်လင်းလင်းနဲ့မင်းမယ်ခင်ဗျာပြီးခဲ့တဲ့လကဖြစ်သွားတဲ့အမှုနဲ့ခင်ဗျာနဲ့ဘယ်လိုပတ်သက်လဲကဲကျုပ်ဒါပဲသိချင်တယ်ဒါမှမဟုတ်ခင်ဗျာကျုပ်ကိုပွင့်ပွင့်လင်းလင်းမှန်မှန်ကန်ကန်ပြောဖို့တော့လူမယ်နော်ဟာဟာဟာကျုပ်နဲ့ကျုပ်ဘာမှမသိဘူးအဖြစ်ကမြန်လိုက်လားဟာကိုနေမောင်ရဲ့ကျုပ်တကယ်မသိလို့မသိဘူးပြောတာဗျာတကယ်မသိဘူးကျွန်တော်ဟုတ်ပြီထားပါဒါဆိုရင်ကောင်းသေးကျုပ်ခမည်းတော်တခုမင်းမယ်ပြီးကြလားလူတတ်မှုဖြစ်တုံးကလာတာစကူလာမှာခမည်းရှိနေမနေအမှန်တော့ကျုပ်ကိုဝင်ခတ်ပါဟိုရှိနေလားကဲပါရှိနေလားမရှိဘူးလားခမည်းတော်ကျုပ်စဉ်းစားခိုင်းတာမဟုတ်ဘူးခင်ဗျားရှိနေမနေဆိုတော့ခင်ဗျားပေါ့ခင်ဗျားအတိတော့ဟုတ်တယ်နော်ဟုတ်ဟုတ်ရှိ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 နေပါလေကိုနေမရှိနေပါကောင်းပြီကောင်းပြီကောင်းပြီโอเคလေအဲ့ဒါဆိုရင်ကျောက် secret နဲ့တောင်းမယ်နော်ခလာလေဆိုတော့ inspector ကောင်းတယ်ရောဒီနေ့တော့အိမ်ပြန်နားယူလိုက်ကြတော့ဘာလို့လဲဆိုတော့ဒီနေ့ကျုပ်တို့တော့ပြတ်တရားနေလို့တင်တယ်ကျုပ်နှင်းမောင်ဘွားမှာတော့ပြတ်တရားတော့ရရကြတော့တော့မရှိဘူးပေါ့ဗျာဒါပေမဲ့သူပြင်ပေါ်တယ်ခမည်းစိတ်တွေနည်းနည်းလှုပ်ရှားနေနည်းနည်းထပ်တော့ပုံမတင်တယ်နော်ကျုပ်ရှော့ပြောတာပေါ့ဗျာ
အဲ့တော့ဒီနေ့ကောင်းကောင်းအနားယူပြီးတော့ကျုပ်တို့ဒီနေ့ကြားထဲမှာပြန်တွေ့ဖို့ကျုပ်စီစဉ်လိုက်ပါမယ်နော်ကျုပ်မနက်ပြန်မင်းကြီးနဲ့လည်းတွေ့ဖို့ရှိတော့နင်းနဲ့ကျုပ်အိမ်မှာအနားယူကဲအားလုံးကျွန်တော်ပြန်မောင်းမယ်ကောင်းတယ် relax နော် bye bye ဟာမင်းကြီးဒီလေရုံးပုံမှန်တက်စောပြီးရောက်နေပါလား Hello Mini Good Morning Mom Good Morning Mom လူကလေးမင်းကြီးဒီနေ့ရုံးကိုရောက်တာပုံမှန်တက်ပုံစောနေပါလားဗျတခုခုများရှိနေသလားပေါ့တိတ်ရှိတာမောင်မင်းတို့မြန်မာလူမျိုးတွေဟာကျွန်တော်တို့အင်္ဂလိပ်တွေလက်အောင်မှာလုံနေရတယ်ဆိုပြီးတော့မလီမခံနေလုံကြရတာအချိန်နေနောက်ကြရတာအမှုတွေကိုအမြန်ဆုံးမလိုက်နိုင်ဘူး။ကျုပ်ဒီအတွက်ကြောင့်စိတ်ဆိုးပြီးဒီနေ့ရုံးကိုစောစောရောက်နေခြင်းဖြစ်တယ်။အော်။ Okay ပါမင်းကြီး Okay ပါ။အထာနဲ့မင်းကြီးခွင့်ပြုပါ။ကျုပ် secret လေးတောင်းရင်အမှုကိစ္စဆက်စဉ်းစားကြ။တော်တော်လေးစားမှုမရှိတဲ့စာပလင်ပဲ။ Shit ။အရေဆရာကနေမောဆရာကနေမောတဲ့ကျွန်တော်အစင်းနဲ့လောက်ပြီးပြီနော်ကျွန်တော်အစင်းနဲ့လောက်ပြီးပြီဆရာရဲ့ယုံကမှကျွန်တော်ထားခဲ့ပါပြီဆရာဟောတနေချဆရာကိုမနေ့ကလူတယောက်ကလာမေးသွားတယ်ဆရာဆရာပဲသွားလဲလို့မင်းနေတယ်အဲ့ဒါကလာမတိဘူးလို့ပြောလိုက်တယ်ဆရာအဲ့ဒါပါပဲဆရာသူစာလေးစောင်ပေးခဲ့တယ်ဆရာအဲ့ဒါကျွန်တော်စာရဲ့ခေါ်တယ်မှထည့်ထားတယ်ဆရာစာဒီနေ့ကစမှုစားဆောင်းမလားဆရာကျွန်တော်လာပို့ပေးမယ်ဆရာတော်ပြီတော်ပြီတော်ပြီငါ secret တွေတော့တောင်များပြီချောင်းဆိုးနေဘူးကနောက်ပြီးမင်းဖြော်ထားတဲ့အချို့ခက်များများနဲ့လဖေးလဲငါတော့အောင်တော်ပြီတော်ပြီငါ့အစီကြော်တွေမင်းလာပို့ရငါပို့ဆိုးသွားအောင်ဟုတ်ပြီလေဒါဆိုငါမင်းပို့ထားတဲ့စာအုပ်ငါတေချာဖတ်လိုက်ကျေးဇူးပါကလားနော်အေးကျေးဇူးအရေရပါတယ်စာစာနဲ့ကြောင့်ငါပြောရမယ့်လူတွေမှမဟုတ်တဲ့စာစာဒါပဲမှကျမ်းမရတော့ပြူထားတော့စာဆရာကမနာလိုတဲ့လူတွေကဒီရုံးမှာခက်များများနဲ့ဆက်ကုတ်ကုတ်ပြတ်သွားရင်မြန်မာနိုင်ငံရဲ့မှုကင်းလောကကြီးကပိုပြီးရုပ်ရုပ်တဲတဲတွေဖြစ်သွားမှာတော့ဆာကျွန်တော်တောင်းမယ်ဆာချစ်ရလားလို့ခဏခဏမေးတယ်မောင်ငွေမျက်မှန်ပေါ်လို့နှကန်းဆူလာရင်ချစ်စရာတစ်မျိုးမှမဟုတ်စိတ်ထဲမှာပြုံးလို့ပဲအကျဉ်းနာတရားစာပွားပူလာခြင်းချစ်တဲ့ချောင်းတွေပြောလုံးလုံးနဲ့မောင်းမှုပဲအဖြစ်တွေဖို့စိတ်တွေဝင်လာရင်ချစ်ရတာနဲ့မမုန်းမနဲ့လို့တောင်းဝန်ခြင်းခင်ကညာတစ်ပါးတတ်ထားရွှေစင်ဟောကဲလာလာလာထိုင်ထိုင်ဟင်ဆန်လန်နေမင်းဘလို့ဖြစ်လာမင်းပုံမင်းတင်တာပြန်ကြည့်ဟောဆရာကျော်အခြေသိမကောင်းအခုကျော်ခံတာကအခုတန်ရရေဆန်လိုက်ခဲအဖွဲကိုကျော်ကျမတို့အဖွဲကိုကျော်လိုင်းရကောတော့ရောကျော်ဟုတ်လဲရှုပ်ပြန်လာဒါဆိုမင်းကျမတို့ခွင့်တော့တွေ့ခဲ့တယ်ဗောမင်းဘာမှပြန်လောက်ခွင့်မရလိုက်ဘူးအာဘယ်နဲ့နေပါမလဲဆရာကျွန်တော်တပြေပြေခတ်အရင်ပြစ်တာကျွန်တော်လည်းပြစ်တယ်တမေဒီအစိုးရဘက်ကမတမာတဲ့သူတွေပါနေတယ်အဲ့ဘက်ကအရာဆရာကိုနေမောင်းကြောပြောကြလို့လာအမြပြေးလာခဲ့တာကျိုးတကူလောတရားရည်ကြီးပဲကောင်းပြီကောင်းပြီဒါဆိုမင်းကောင်းကောင်းအားယူဖို့လိုပြီဒီတော့ငါမင်းကိုငွေအနေချင်းထည့်ပေးလိုက်မင်းရင်ကုန်တဲ့ဝေးတဲ့တနေရာမှာခဏရှာရှာလိုက်ချင်းနေသူငါမင်းကိုအကြောင်းပြပါဟုတ်ကဲ့ဆရာဒါဆိုကျွန်တော်ဒီနေ့ညနေပဲပြန်လိုက်မယ်ဆရာဟုတ်ကဲ့ဟုတ်ကဲ့ဒီချင်းနေတိုင်းဆိုရင်ဂျမားတို့နဲ့ငါတို့အစိုးရဘိုင်းဘက်ကအဖွဲ့တွေဟာတော်တော်လေးတော့ခီးရောက်နေပြီမဖြစ်ဘူးဒီကိစ္စကိုငါပုံမှန်တက်ပို့ပြီးရမ်းမှရတော့ဟုတ်ပြီ။ဘောကြာပါလေလေ။ငါဒီနေ့ညနေပဲပြင်ဦးလေကိုရှင်သွားမှဖြစ်မယ်။ဟေးကလားလေး
งานนี้มาไม่รู้เลยพี่บุตรขาดจูเช่นอะไรมาเนาะน้าสาวอะไรไม่กูน่าอยู่ท่าละฮอบล่ะฮอบแกไม่ใช่ใช่ชาบ้ากลับดีจัดเต็มท่าเลยบ้างเสร็จขยี้ตัวละกี่สายน้องสาว